ခိုင်မျိုးနဲ့စည်ရင်တန်းကိုတဲ့ KIA ကတိုက်ခိုက်တာစစ်ခွေးတွေရဲ့ကားတစ်စီးပျက်စီးပြီးတော့စစ်ခွေး9កောင်တောင်ទីဆုံးခဲ့တယ်တဲ့အားလုံးမင်္ဂလာပါ MK မြန်မာမှကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေဟာဆိုရင်နေ့စဉ်မျိုးတော်လေးနဲ့ပတ်သက်တဲ့တရင်တို့တရင်ကောင်တွေကိုတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ရှင်နေလေးကို subscribe လေးလုပ်ပေးအသိုက်တင်တိုင်းသိရအောင်ဘေးနားက notification လေးကိုပါနှိပ်ပေးခဲ့ပါနော်ကျေးဇူးသူများကိုအထူးပဲကျေးဇူးတင်ပါတယ်နောက်တစ်ခုကရန်ကုန်တိုင်းမင်္ဂလာမြို့နယ်မှာရှိတဲ့စစ်တပ်ပိုင်းမြန်မာဘီယာချက်ဆက်ယုံကိုယမနေ့ညပိုင်းအချိန်ကပေရီယက်တွေကရှော့တိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်တဲ့စစ်တပ်ရဲ့ဘီယာချက်ဆက်ယုံကို UG တွေကရှော့တိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်တာဘာဆန်းလို့လဲဖေဟာမင်္ဂလာတုံးလေစိတ်ကို UG တွေကရှော့တိုက်တုံးနဲ့ပြစ်ခတ်တာဘာဆန်းလို့လဲဖေဟာရန်ကုန်မြို့ဆိုတာလေအရှိအနောက်တောင်မြောက်စစ်ခွေးတွေပိတ်ဆို့ထားတဲ့မြို့ရန်ကုန်မြို့ရဲ့မြို့ဝင်မြို့ထွက်တွေမှာစစ်ခွေးတွေရဲ့ဘန်ကားတွေအထက်ထက်ချထားတဲ့မြို့အဲလိုစစ်ခွေးတွေအများကြီးတော့ဝင်းပလွေအုပ်လို့အုပ်စုဖွဲ့ပြီးတော့ဘန်ကားတွေချပြီးတော့စနစ်တကျနဲ့ကင်းလှည့်စောင့်နေတဲ့မြို့မှာ UG တွေကဘလို့လုတ်ပြီးတော့ဝင်းထွက်သွားလာနိုင်တာလေ UG တွေကဘလို့လုတ်ပြီးတော့ခြေတန်လုံးလုံးနဲ့စိတ်ရည်တွေကိုဖော်ဆောင်နေတာလေ UG တွေကဘလို့အစွမ်းအစတွေနဲ့ဘလို့ကိုပြောက်စပိုင်ဒါမန်တော့ပင့်ကူတို့လိုအစွမ်းအစားတွေနဲ့ UG တွေကဘယ်လိုလုပ်ပြီးတော့ short ride တွေနေနဲ့ပြစ်ခတ်တာဒါထူးဆန်းတယ်လေတေချာတွေးကြည့်ထူးဆန်းတယ်ကရင်ပြည်နယ်မှာပြစ်တာမဟုတ်အညာဒေသမှာပြစ်တာမဟုတ်ချင်းပြည်နယ်မှာပြစ်တာမဟုတ်ရန်ကုန်မြို့ကြီးထဲမှာပြစ်တာဒါကြောင့်အရှိန်အောက်တောင်မြောက်လေးဘက်လေးလံပိတ်ဆို့ထားတဲ့စစ်ခွေးအားတွေဝိုင်းဝိုင်းလည်နေတဲ့ဒီရန်ကုန်မြို့ကြီးထဲမှာ UG တွေကစစ်ခွေးတွေရဲ့မင်္ဂလာတုံလေးစိတ်တွေစစ်ခွေးတွေရဲ့ဘန်ကားတွေစစ်ခွေးတွေရဲ့အဆောက်အဦတွေစစ်ခွေးတွေရဲ့ဘန်ယုံတွေစစ်ခွေးတွေရဲ့စီးပွားရေးကြီးပွားရေးတွေကိုရှော့တိုက်တုံးတွေလက်နက်တွေနဲ့ချင်းချောက်ပြစ်ခတ်နိုင်တာဒီဒါစစ်ခွေးတွေကိုတေတန်းစာပို့တာနဲ့အတူတူပဲဟေးမင်းတို့စစ်ခွေးတွေဝိုင်းကြီးပတ်ပတ်ဒူဝဝဖြစ်နေတဲ့ရန်ကုန်လိုမြို့ကြီးပြကြီးမှာငါတို့ UG တွေကတွေ့လာတော့ချင်းချောက်နိုင်တယ်နော်မင်းတို့မင်္ဂလာတုံလေးစိတ်ကိုချင်းချောက်နိုင်တယ်နော်မင်းတို့ရဲ့ဘန်ယုံတွေမင်းတို့ရဲ့စီးပွားရေးကြီးပွားရေးစက်ယုံတွေငါတို့ချင်းချောက်နိုင်တယ်နော်မင်းတို့ရဲ့ဘန်ကားတွေကိုငါတို့ပြစ်ခတ်နိုင်တယ်နော်မင်းတို့ဘလောက်ပဲဖမ်းပန်းဘလောက်ပဲတက်တက်တွေးဆွန်ခဲ့တယ်ငါတို့ရဲ့ရန်ကုန်ပေတရာလမ်းထက်မှာတွေးမိကြခဲ့တယ်ငါတို့ရဲ့ရန်ကုန်ဘယ်တော့မှမသေးဘူးဟေးငါတို့အမြဲတမ်းရှင်သန်နေတယ်ကြာဆုံးသွားတဲ့ရဲဘော်တွေရဲ့ဝိညာဉ်တွေဟာမင်းတို့ကိုနှလုံးတုံရင်ခေါ်အောင်အမြဲတမ်းခြောက်လန့်နေတယ်မင်းတို့ကိုမကြခင်နှစ်ဖူးမှသေတန်းစာလာကတ်လိုက်မယ်မင်းတို့ကြက်တတိထားဟေးဆိုပြီးတော့ဒါသေးတန်းစာပို့နေတာ ਨੇ တူတူပဲတကယ်စစ်ခွေးတွေရန်ကုန်မြို့မှာဘယ်လောက်တောင်တုံလို့ခြောက်ချားနေမလဲဘယ်လောက်တောင်ကြောက်နေမလဲဒါရန်ကုန်မန္တလေးအပေါ်ဝင်မြို့ကြီးပြကြီးတွေမှာ UG ရဲ့လှုပ်ရှားမှုဟာတိတ်ကိုအရေးပါတယ်ဆိုတာကိုဘဘကပြည်သူတွေကိုသိစေချင်တာပြောပြချင်တာနောက်တစ်ခုကဒီမှာမန္တလေးရဲနစ်စစ်ခွေးပြစ်ခတ်ခံရပြီးနောက်တဲ့เนาะဒါကမန္တလေးရဲနစ်စစ်ခွေးပြစ်ခတ်ခံရပြီးတော့မ
မန္တလေးအောင်မြေသာဇံမြို့နယ်ရှိရက်ကွက်တချို့မှာတဲ့စစ်ခွေးတွေကကားဖြစ်တစ်ဖြူကားဖြစ်တစ်မျိုးခြေလင်းတစ်ဖုံနဲ့ည၈နာရီကျော်ရင်မာရှယ်လော့ရှိတဲ့လမ်းပေါ်လူတယောက်မှမမြင်ချင်ဘူးဆိုပြီးတော့လိုက်អော်နေတယ်နော်ည၈နာရီကျော်ရင်မမြင်ချင်ဘူးမာရှယ်လော့ထုတ်တယ်ပေါ့ဗျာအဲ့တော့စစ်ကွေးတွေကြောက်နေကြတယ်မန္တလေးကျုံဆိုတာလေအဲ့ဒါစစ်တပ်ကြီးတစ်လုံးအထိုင်ချရတဲ့မြို့အဲလိုစစ်တပ်ကြီးတစ်လုံးအထိုင်ချရတဲ့မြို့ကြီးမှာယူဂျီတွေကဘယ်လိုလုပ်ပြီးတော့စစ်ခွေးရဲခွေးတွေကိုတတ်နိုင်တာလဲဘယ်လိုလုပ်ပြီးတော့နှလုံးတုံရင်ကုန်အောင်6လက်နိုင်တာလဲဘလို့လို့ပြီးတော့အိတ်မပြောစားမဝင်အောင်လက်စင်ပေးနိုင်တာလေဒါတော်တော်လေးကိုမှအားရှိစရာကောင်းတယ်ဒါကြောင့် UGPDF ရဲ့လှုပ်ရှားမှုဟာပြည်သူတွေအတွက်အဖို့မဖြတ်နိုင်တော့အောင်ဒီနေဦးတော်လည်းရေးတွေအဖို့မဖြတ်နိုင်လောက်အောင်တိတ်ကိုအရေးပါတယ်ဘောဘုံတို့ဒီနေဦးတော်လည်းရေးမှာပတ်စံနေအများကြီးထောက်ပံ့ခဲ့တယ်။နှွေဦးတော်လည်းမှနှမ်းတစည်းအပြည့်တထောက်တနေရာကနေပြီးတော့နေ့စဉ်နေ့တိုင်းလိုက်တည်လှမ်းပြီးစော်ဩခဲ့တယ်။ဒါပေမဲ့ UG လောက်တတိမရှိဘူး။ UG တွေကြောင့်အလောက်ဂုံယူစရာမကောင်းဘူး။ UG တွေလောက်မပေးဆက်နိုင်ဘူး။ UG တွေဆိုတာလေသူတို့ရဲ့အသက်နဲ့ခန္ဓာကိုယ်တိုင်းပြည်တွင်ပေးထားတာ။မန္တလေးမှာ UG တွေခဏခဏမိတယ်မိရင်ရရဆက်ဆက်အသက်ခံရတယ်အဲ့ဒီလိုမိမယ်အဲ့ဒီလိုအသက်ခံရမယ်ဆိုတာ UG တိုင်းသိတယ်သိသိကြီးနဲ့ဗျာပြည်သူလူထုကိုကဲတင်ဆောက်ရှောက်တယ်သိသိကြီးနဲ့ဒီတိုင်းပြည်ကိုအမြန်ဆုံးအာဏာရှင်စနစ်ကောင်ကလည်းလွတ်မြောက်စေချင်တာဖလောက်ချီကျူးစရာကောင်းလဲဗျာအဲ့ဒါ UG တွေရဲ့စေတနာပဲ PDF ရဲ့စေတနာပဲဒါကြောင့်UGD PD အဲ့ဒီဆိုတာဘုံဘုံဟိုတုန်းကအမြဲပြောနေကြစကားခေါင်းပေါ်ကိုတင်ပြီးတော့ရှစ်ခိုးကိုးွယ်ထားရမှာတကယ်ကျေးဇူးရှင်နေနော်ဒါကြောင့်ဘာပဲပြောပြောပေါ့ဗျာ UGD PD တွေဟာသူတို့ရဲ့အသက်တွေသွေးတွေချွေးတွေကိုစစ်အာဏာရှင်တွေရဲ့အောက်မှာစတေးပြီးတော့ပြည်သူတွေကိုကာကွယ်ဆောက်ရှောက်ပေးတယ်။တိုင်းပြည်ကိုစစ်အာဏာရှင်စနစ်ကောက်ကနေအမြဲဆုံးလွတ်မြောက်အောင်စူးစမ်းအထောက်ပေးတယ်။ဒါဟာတန်ဖိုးမဖြတ်နိုင်တဲ့ကျေးဇူးရှင်တွေပဲဖြစ်တယ်။ကျေးဇူးရှင်တွေပဲဖြစ်တယ်။ဒါကြောင့်ယူဂျီတွေကိုဒီနေရာကနေဘုံဘုံအနေနဲ့တိုင်းပြည်အတွက်သိကျေးဇူးတင်ပါတယ်လို့ပြောကြလို့ရပါတော့။ကိုယ်ဆိုရင် UG ရဲ့ကျေးဇူးကြောင့်ရန်ကုန်မန္တလေးမှာစစ်ခွေးတွေအလုံးရှုံနေကြပြီရဲခွေးတွေအလုံးရှုံနေကြစစ်ခွေးတွေဒူးတော်အောင်ချီးစိမ့်ပန်းအောင်ကြောက်နေကြပြီအုပ်သေးဘီလက်မြေရောင်းတဲ့ဆိုင်ကြီးနဲ့အလားတူတဲ့เนาะဘန်ဂါတွေထဲမှာစစ်ခွေးတွေပုန်းခုန်နေကြပြီအဲ့ဒါအဲ့ဒီအကြောက်တရားတွေအလုံးဟာUG ရဲ့ကျေးဇူးကြောင့်ဖြစ်တယ်နော် UG ရဲ့ကျေးဇူးကြောင့်ဖြစ်တယ်နောက်တစ်ခုကဒါကလည်းပဲတော်တော်လေးရည်စရာကောင်းတဲ့တဲ့ရန်ကုန်တိုင်းလှိုင်းသာယာမြို့နယ်ရှမ်းချောင်းကျေးရွာမှာအယံမိသက်တပ်ဖွဲ့ဝင်5ဦးကိုတဲ့မိသက်တင်တဲ့တရမီဟုလိန်လေခေါ်ဆောင်ပြီးတော့တတဆုဆောင်ရေးထဲသို့အတင်းအာရမစေလွတ်ခဲ့တယ်တဲ့နော်ဒါလှိုင်းသာယာမြို့နယ်ရှမ်းချောင်းကြီးရွာမှာရှိတဲ့အယံမိသက်တပ်ဖွဲ့ဝင်9ယောက်ကိုမိသက်တင်နန်းတက်ရမယ်ဆိုပြီးလိန်ခေါ်တယ်တကယ်တမ်းကျတော့မိသက်တင်နန်းတက်ရတာမဟုတ်ဘူးနော်စစ်တပ်တတဆူဆောင်ရေးတဲကိုအတင်းအာဓမ္မ
လိန်လဲလှဲ့ပြပြီးတော့ဆီလွတ်လိုက်တယ်အဲ့ဓာရီဟာစစ်ခွေးတွေမျက်ဖြူဆိုင်နေတာအဲ့ဓာရီဟာစစ်ခွေးတွေဘိုက်နာနေတာစစ်ခွေးတွေဟာနိုင်ငံရေးမှာဘိုက်နာနေကြပြီမကြခင်ချီပန်းပြီးတေမလားရှင်မလားစစ်ကွေးတွေမျက်ပြူဆိုင်နေကြပြီမသားခင်ဖုတ်လိုက်ဖုတ်လိုက်အသက်ထွက်တော့မလားသူတို့မှာစစ်ကွေးမရှိတော့တဲ့အတွက်ကြောင့်စီရီယံမလုံးတဲ့ကျွန်းဝဲစားငနောအနန်းစီရီယံတွေကိုစစ်တန်းတွေတက်ခိုင်းတပ်သားစုဆောင်ရေးတွေလို့အေယာဝရီတိုင်းကမြို့နယ်အသီးသီးမှာမဘာဒတွေကြံ့ဖို့တွေစစ်ကွေးထောက်ခံတဲ့သူတွေအလုံးအကိုင်မရှိတာကိုအခွင့်ကောင်းယူပြီးဂျပန်ကိုပို့ပေးမယ်ဆိုပြီးလိန်လေဖျားရောက်ပြီးခေါ်နောက်မိသက်တွေကိုလည်းပဲမိသက်တနေတက်ရမယ်ဆိုပြီးလိန်လေဖျားရောက်ပြီးတော့စစ်သားစုဆောင်ရေးတွေလို့ရှေ့တန်းကိုပို့ပို့သမျှဟာလည်းအကုန်သေးဒါကြောင့်ပြန်လမ်းမဲ့ရှေ့တန်းတွေပို့စရာမရှိတော့တဲ့နောက်တန်းနောက်တန်းမှာကလည်းပဲအကုန်အတင်းအဓမ္မတွေရုပ်မှမှုအမျိုးမျိုးနဲ့တပ်သားစုဆောင်ရေးတွေလို့လိန်လယ်မှုအပေါင်းနဲ့ကောက်ကျက်မှုအပေါင်းနဲ့တပ်သားစုဆောင်ရေးတွေလို့ရသမျှတပ်သားတွေကိုရှေ့တန်းကိုအတင်းအဓမ္မပို့ရှေ့တန်းရောက်တော့တဲ့အကုန်သေးမသိရင်ထွက်ပြေးတေးလဲမသိဘူးပြေးလဲမပြေးဘူးဆိုသေးကြတယ်ဂျိုဂျိုးနွေးရက်ပဲခြေပြက်လက်ပြက်ဒီဖြစ်အဲ့တော့မယောင်လိုက်စက်တက်ဘိုက်နာနေတယ်မကြခင်ဝမ်းရှော့ပြီးသေးတော့မှအဲ့ online စက်တက်မျက်ပြူဆိုင်နေမကြခင်ဖုတ်လိုက်ဖုတ်လိုက်ဇန်ငင်ဇက်ခင်နဲ့တတ်ထွက်တော့မှာနော်အဲကြောင့်မီးကုံရန်ကုံရိခာကုံတက်တွင်းတပုံထားနေတယ်စက်တက်ဟာတက်ပြက်နေတာမဟုတ်ဘူးပြက်နေတယ်ဆိုတာကပြင်ပြန်ကောင်းနိုင်တယ်တက်ပြောင်းနေတာပြောင်းတာမှတက်တက်စင်ကိုပြောင်းနေတာဗကံကိုခွေးရှာနဲ့ရက်ထားသလိုပဲပြောင်းကလက်နေတာပဲနော်ပြောင်းကလက်နေတာပဲအဲ့တော့စစ်တပ်တွေမှာတပ်သားမရှိတော့တဲ့အခြေအနေဟာတနေ့တနေ့ပို့ပို့၍ဆိုးရွားလာတယ်